ရှင်းတတ်ပါတယ်ရှင်းတတ်ပါတယ်ဒါဖျားပေးတာပဲလေရှင်းတတ်ပါဘာကြောင့်လဲဆိုတော့ဟိုအစိုးကွားကြီးတည်းမှာမပါဘူးရှောင်းနိုင်သွားနိုင်လုံနိုင်သေးတာပဲစားနိုင်အဲ့လိုပေါ့အစိုးကွားကြီးတည်းမှာမပါဘူးဟောလက်ရှိမှာတော့အဲ့လိုပေါ့ဂီတဖျော်ပြွေပွဲလေးပေါ့ဟိုကိုကေဘီကိုရဲလေးနဲ့သူ့ပွဲလေးလိုက်ဆိုပြဩဒီလိုပါပဲကျွန်တော်လည်းရက်ွက်နေတဲ့ကဒီတယောက်ပါပဲပြည်သူတွေကပြည်သူပေါ့အဲ့ဒီကလည်းလာခေါ်ရင်းနဲ့ပါဒီထက်ရောက်သွားတာအဲ့လိုပေါ့နီးစက်ကလူပညာအတိုင်းဝဲလူကြီးလာခေါ်ရင်းနဲ့ရောက်ကျွန်တော်တို့ကလူမြင်တာနဲ့ချစ်မွေးပါပါတယ်ဒါဆိုဖျားပေးတဲ့ဒီပုံစံလေးကိုကချစ်စရာကောင်းနေတာအထွက်လာပဲမဲ့လေလူမှားကြတယ်အချစ်ပူဆိုလဲတချို့လူနဲ့မှားတယ်အဲချစ်ပူကိုလဲတချို့နဲ့မှားတယ်အဲ့လိုမျိုးပေါ့အဲ့လိုလိုကျွန်တော်ကပုံဂျင်းတစ်မျိုးဖြစ်နေတာပုံစံတစ်မျိုးလေးဖြစ်နေတူကြတယ်ရှင်းတတ်ပါတယ်ရှင်းတတ်ပါဒါဖျားပေးတာပဲလေရှင်းတတ်ပါဘာကြောင့်လဲဆိုတော့ဟိုအစိုးကွားကြီးတည်းမှာမပါဘူးရှောင်းနိုင်သွားနိုင်လုံနိုင်သေးတာပဲစားနိုင်အဲ့လိုပေါ့အစိုးကြီးတည်းမှာမပါဘူးဟုတ်ပါတယ်ကောင်းကောင်းလေကောင်းကောင်းလေပြိတ္တရမဟုတ်ပါဘူးအကုံလုံးကအကုံလုံးကဘောမချစ်တယ်ခိုင်းတော့ဟဲ့ပေါ့ဟိုစီးပွားရေးအဆင်မပြေတာတို့ဘာလို့တော့ညစ်တော့ညစ်တာပေါ့လူမှုရေးတို့အဲ့လိုအများကြီးပါပဲမိသားစုရေးတို့နော်ကိုပတ်ဝန်းကျင်မှာတစ်ခုခုဖြစ်နေနေကျွန်တော်တို့ကနည်းနည်းပျော့တယ်စိတ်ခံစားကြနည်းနည်းပျော့တော့အဲ့လိုပေါ့လိုက်ခံစားတယ်ဟောသူလည်းအဆင်ပြေပြီးအဆင်ပြေပါပြီပေါ့မလုပ်ပြရမယ်တိတ်တော့မရှိဘူးအခုတည်းအထိရှိရတာတော့ငယ်ငယ်တော့ကလည်းငယ်ငယ်တော့အလျောက်နည်းနည်းအဆင်ပြေတဲ့အတိုင်းဝိုင်းဝါလေးရဲ့အတွက်ကိုตัวนั้นตัวซินไปอจีตาတော့လဲအဲ့လိုပေါ့ဟိုပြင်းနဲ့ဟိုဟာဖြစ်ပြီမဲ့ဒီဘက်ဘုပညာလိုင်းနဲ့ဟိုအဲ့လိုပေါ့သူ့ဘောကန်တရားလေးကပါလာပြီးတော့ဟိုရတဲ့ဝင်ငွေလေးနဲ့ရက်တည်ဘယ်လိုရပါအဲတူတူလောက်ပါရင်တော့ကလည်းဒီလိုပဲလှုပ်ရှားနေရနေတူကအဲ့လိုပေါ့ဟိုတရုပ်ဆောင်မလုတ်တော့အားလုံးနဲ့အတူတူလာရောညီသေးတာအဲ့လိုပေါ့ဒီဆက်ဖွဲ့တို့ဘာတို့မင်းသားနောက်လိုက်တာတို့ဘာတို့အဲ့လိုไอ้ตัวเลวงวยอ่ะปกมันยะเลยอ่ะผิดฉันปกมันมั้ยฉันใส่แท้มาတော့ဒါပေမဲ့အဲ့လိုပေါ့ดูစိတ်ဝင်စားမှုခံရတာတော့เนเน่တော့ပျော်မိတာเนเน่လေးပျော်မိတာဘာလို့ဘယ်နေရာသွားသွားလေဟိုကိုရုပ်ရှင်ထဲမှာပါမမဟုတ်ခါကြလေလူမှားပြီးကြည်လာလဲရှိဟာငါအမျိုးလေးလားမသိဘူးတချို့လူတွေဆိုတာဘာလို့ကျွန်တော်ကလူခွဲလို့ခတ်တယ်လေတချို့ဆိုလူမှားပြီးခေါ်ကြသူတို့အမျိုးထင်ပြီးတော့အဲ့လိုပေါ့သူတို့လည်းအတိကျောင်းဝင်မန္တလေးကတခြားတယောက်ဖြစ်နေအဲ့လိုမျိုးလေးကျွန်တော်ချင်းကကျွန်တော်ကတမိပေါက်တယောက်ထုံးပါအမလည်းအရှိညီမလေးလည်းအရှိအဖေဘက်ကောအမေဘက်ကောတယောက်မှမျိုးရိုးမပါဘူးလက်ရှိညီမလေးနဲ့နေတယ်ဗျကျွန်တော်ညီမလေးကအဲ့လိုပေါ့သူအပြင်မှာဝန်ထမ်းလုပ်တယ်ဘောလားအပြင်ဝန်ထမ်းပုဂ္ဂလိကပေါ့အမမောင်မနှစ်ယောက်ပေါ့တော့ဆယ်တော့အဲ့လိုပေါ့ကိုရဲလေးမဟုတ်လဲအားကြပါလေမိုက်တယ်သူဒီလိုအလုပ်ပညာမလုပ်ပင်မဲ့ဒီပြင်မှာအပြင်ဘက်မှာဒီလိုပုံမှန်ဝင်ဝင်လေးပေါ့နော်အဲ့လိုပေါ့ရနိုင်တဲ့အလုပ်လေးတခုလုပ်တဲ့အတွက်သူ့ကိုလည်းလေးစားပါအားကျတယ်သူ့လည်းဖြစ်သူ့လိုလည်းဖြစ်ချင်ပါလေကိုလည်းအဲ့လိုမျိုးပေါ့အခုတော့လုံးတင်တယ်လို့ထင်းတယ်အဲပုံမှန်တော့မရှိဘူးွယ်လာတဲ့ပဲရှင်းရှိသလိုပေါ့အဲ့လိုပေါ့ကျွန်တော်တို့ကရှင်းဆိုရင်တော့ပုံမှန်အားဖြင့်တော့အဲ့လိုပေါ့တပွဲတပွဲကိုသိမ်းသိမ်းဝင်းကျင်ပေါ့နော်စုကြီးတွေပါနေတယ်အဲ့လောက်တော့ရအောင်အဲ့ဒါကလေးတလောက်၄၅ပွဲဒါကလေးကြာ၄၅၁၀ပွဲလည်းဖြစ်သွားတော့အဲ့ကြာတော့အဆင်ပြေပါအားရှိတယ်ကွန်မြူနတီရှိဘာကြောင့်လဲဆိုတော့ကွန်ပီတာရှိအောင်လဲကျွန်တော်တိုင်ဝမ်ကျွန်တော်ကိုထားပေးတယ်ထားပေးတယ်ဆိုတာဘာကြောင့်လဲဆိုတော့အကုန်လုံးကကျွန်တော်ကိုအဲ့လိုပေါ့ဟိုနှိမ်နာချတာဆက်ဆံတာမရှိဘူးဘယ်နေရာရောက်ရောက်ဘယ်အမျိုးပဲဖြစ်ဖြစ်ဘယ်တိုင်ဝမ်ပဲဖြစ်ဖြစ်ကျွန်တော်ကိုဦးစားပေးတာများဦးစားပေးခံရအဲ့တော့ကျွန်တော်ပီတီဖြစ်ဟုတ်ကဲ့ပေးဆက်ကြည့်ချမ်းပါရေးကိုပြီးဆိုင်ပါချမ်းပါချမ်းပါချမ်းလာပါပြီနော်